ဘယ်လိုလုပ်ပြီးတော့ဘဝကိုရင်ဆိုင်မလဲအဲ့တော့ဆရာဒီနေရာမှာလူနှစ်ဦးရဲ့အခြေအနေကိုပြောပြပါဒမတအုပ်ကဣမန်ယံကြည်ချက်ခိုင်မှန်းပြီးလုပ်ငန်းတဘာဝပါညာအလုံးကိုချွန့်ကျင်တဲ့လူကဘယ်လိုနေထိုင်ရလဲဒါကိုသဘောပေါက်ဒုတိယကအခုနပြောတယ်ဣမန်နဲ့မခိုင်ညာဘူးလုပ်ငန်းနဲ့လည်းမခိုင်ညာဘူးတဘာဝကိုလည်းမကြတဲ့လူတွေကဘယ်လိုဒုက္ခနဲ့ရင်ဆိုင်ကြုံတွေ့ရလဲဆိုတာကကျွန်တော်တို့ကောင်းကောင်းသဘောပေါက်တာကိုတွေ့ရဥမာပြည့်ကျွန်တော်တို့ကြည့်မယ်ဆိုဓမ္မနမဆွေလလောင်းလေးကိုဆလမီရဲ့ life ကိုကျွန်တော်တို့ကစံပြပုံကိုတရားနေနဲ့သဘောထားပြီးတော့ဒါကိုကျွန်တော်တို့ကြည့်လိုက်တဲ့အခါကျတော့အခုနကျွန်တော်တို့ပြောခဲ့ဓမ္မနမရဲ့ life ကိုကြည့်တဲ့အခါကျတော့အခုနဒီ spiritually လို့ပြောတဲ့မိမိရဲ့ဝိညာဉ်မိုက်ဆိုင်ရာဘက်ကနဲ့ကြည်မာလာအဲ့ဒီမှာလဲဓမ္မနမကအလွန်ပေါင်းမြောက်ပြောင်းမြောက်တာကိုတွေ့ရအမလ်ဣဘာဒတ်နဲ့ပတ်သက်ပြီးနမတ်စင်ပတ်သက်ပြီးဇိကရ်နဲ့ပတ်သက်ပြီးချမ်းမြေကုရ်အာန်နဲ့ပတ်သက်ပြီးရိုဇာဆောင်တိန်းနာနဲ့ပတ်သက်ပြီးတော့ခုနပြောခဲ့တဲ့အလာဇကာတ်နဲ့ဖီတရာနဲ့သူများကိုပေးမယ်ကျွေးမယ်အကူအညီပေးမယ်အကြံဉာဏ်ပေးမယ်ကောင်းတဲ့စကားပြောမယ်မကောင်းတာကိုတားမြစ်မယ်အဲ့ဒီနေရာတွေမှာလဲ excellent ဖြစ်တယ်ခုနသူမသူအောင်တမန်တော်မြတ်ကကျွမ်းကျင်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီအတိုင်းပဲအကိုကြီးအနေဖြစ်တော့လည်းကောင်းဦးလေးအနေဖြစ်တော့လည်းကောင်းအဖေအနေဖြစ်နေအဖေအနေဖြစ်တော့လည်းကောင်းညီကိုအနေဖြစ်တော့လည်းကောင်းတငယ်ချင်းအဖြစ်နေတော့လည်းကောင်းဆွေမျိုးအဖြစ်နေတော့လည်းကောင်းခုနပြောခဲ့တဲ့ပတ်ဝန်းကျင်မှာနေထိုင်တဲ့လူတို့ရဲ့ခေါင်းဆောင်အဖြစ်နေတော့လည်းကောင်းနိုင်ငံရေးခေါင်းဆောင်အဖြစ်နေတော့လည်းကောင်းခုနပြောခဲ့တဲ့မိမိရဲ့ social လို့ပြောခဲ့တဲ့လူမျိုးရဲ့အတိုင်းပေါ်မှာတော့လည်းကောင်းကျမ်းမာရေးမှာတော့လည်းကောင်းစီးပွားရေးမှာတော့လည်းကောင်းဘယ်နေရာဘယ်ဌာနမှာပဲကြည်ကြည်တမန်တော်မြတ်ရဲ့ခုနပြောခဲ့တဲ့ standard disposition လို့ပြောတမန်တော်မြတ်ရဲ့ဒီစိတ်ဓာတ်ကိုကျွန်တော်တို့ကြည့်မလားအရန်ကို excellent ဖြစ်တာကိုကျွန်တော်တို့တွေ့ရတဲ့အတွက်ကြောင့်ဓမ္မနမရဲ့ life ကိုကြည့်လို့ရှိရင်အဲ့ဒီလိုတစ္ဆာရှိတဲ့တမာတိရှိတဲ့လောဘဒေါသမောဟမမနာတရားမရှိဘူးပြီးတဲ့အခါကျတော့ခုနပြောခဲ့သလိုစေတနာမေတ္တာတရားတရားအပြည့်ရှိတဲ့အတွက်ကြောင့်မလို့သူဟာခုနပြောခဲ့သလိုဘယ်နေရာသွားသွားခုနအများရဲ့အမြင်မှာတင့်တယ်တာကိုတွေ့ရတယ်အများရဲ့လေးစားရတဲ့လူဖြစ်ရတယ်အများရဲ့တန်ဖိုးထားရတဲ့လူဖြစ်တယ်အများရဲ့ဟာလားကျွန်တော်တို့ respect ပေးခံရတဲ့လူဖြစ်တဲ့အတွက်ကြောင့်မလို့ခေါင်းဆောင်တပ်ဦးအနေနဲ့ဒီနေ့သေဆုံးသွားတာနှစ်ပေါင်း1400လာကျော်သွားတယ်ဒီနေ့ဒီတမန်တော်မြတ်ရဲ့အမိကတော့ရွှင်လန်းပြီးတော့အမြဲတမ်းမုဟမ္မဒ်ဆရာနဲ့ကျွန်တော်တို့ကအနောက်ကနေဆက်လက်လာလေဝဆက်လက်တမန်တော်ဘုံမှာခုနပြောခဲ့တဲ့ချီးမွမ်းထောက်ပံ့ပြုခြင်းရာမတ်ဘတ်ကတ်ကြရောက်ပါစေဆိုပြီးတော့အမြဲတမ်းကျွန်တော်တို့ကဒေါ်တောင်းနေတာပဲဖြစ်တာပေါ့နော်အဲ့တော့အဲ့ဒီတိုင်းပဲဆွာပါတွေတာဝကတွေကျွန်တော်တို့အကုန်ကြည့်တဲ့အခါကျတော့အဲ့ဒီလိုဟာမျိုးသူတို့ရှိမှာကုန်နေရှိတာကိုကျွန်တော်တို့တွေ့ရတာပါအဲ့လိုတွေ့တဲ့အတွက်ကြောင့်ဒီထက်မှလည်းခုနပြောခဲ့သလိုကျွန်တော်တို့တာဝကကြီးတွေကိုကြည့်မလားသူတော်စင်ကြီးတွေကိုကြည့်မလားဆူဖီတွေကြီးတွေကိုကြည့်မလားသူတို့တွေကလည်းအဲ့ဒီလိုပဲအခုနပြောခဲ့သလိုအီမန်ယုံကြည်မှုအပြင်အခုနကျွန်တော်တို့ပြောလူမျိုးရေးစီးပွားရေးဒါရေးနားရေးခုနကျမ်းမာရေးစီးအခုနပြောခဲ့တဲ့အဖက်ဖက်မှာ excellent ဖြစ်တာကိုကျွန်တော်တို့တွေ့ရအဲ့လို excellent ဖြစ်တဲ့လူတွေကเอกมောက်ฉะบัวมาอเมริกาหลั่นตัดจาจ่ํามาเปชั่นตันนี่แหละฤดีဖြစ်เนี่ยเจนเราတွေ့อ่ะเออไอ้หลัวမျိုးปกปู่ฤดีเนี่ยมาตําหนองเนี่ยเสร็จแล้วเลยว่าเสร็จแล้วဥပမာเป้ပြီးတဲ့နာမှာနောက်ဥပမာเป้ရမယ်ပုပ်ကိုတယောက်ကိုပြောပြရမယ်ဆိုအဇရ်ရှိခ်အဗ်ဒุลကာဒရ်ဂျီလာနီတခင်ကြီးကိုကျွန်တော်ပြအဲ့တော့ဟဇရ်ရှိခ်အဗ်ဒุลကာဒရ်ဂျီလာနီတခင်ကြီးเนี่ยซูฟีအောလီယာအပေါင်းတို့ရဲ့ life ကိုပြန်ကြည့်တဲ့အခါကျတော့အခုနပြောတဲ့ quality တွေကိုကျွန်တော်တို့တွေ့ရအီမန်ယုံကြည်နဲ့ပတ်သက်ပြီးတော့သူတို့မှာလုံးဝတန်တရားဖြစ်စရာအကြောင်းရှိအလာကိုယုံကြည်တဲ့အမလ်အီဘာဒတ်နမတ်ကလမ်ကုရ်အန်ရူဇာဒါတွေကိုစောင့်ထိန်တယ်။တည်ဆုံးသွားတဲ့အခါမှာသူတို့အားလုံးကတမန်တော်မြတ်ရဲ့ဆွန်နက်အတိုင်းကိုသူတို့တွေကလိုက်နာတယ်။တမန်တော်မြတ်ရဲ့ဆွန်နက်အတိုင်းကျင့်သုံးပြီးတော့တည်ဆုံးသွားတဲ့အခါမှာလည်းသူတို့တွေကအခုနပြောလို့ပတ်ဝန်းကျင်မှာအလုံးကိုဟာလာနောက်ဆုံးခုနပြောခဲ့လို့ဘဝနေကုန်းချုပ်တဲ့အချိန်မှာကအစအလုံးကိုပျော်ရွှင်ပြီးတော့အေးချမ်းသာရသောနဲ့လောကကြီးကိုစွန့်ခွာပြီးတော့အလတ်ရှင်မြတ်ရဲ့အရေးတော်အောက်ကိုခိုလုံသွားတဲ့လူတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရအဲ့တော့